ဒါလီဇောပါဒီကနေ့မေလ9ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နင်းခင်အားတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဘူတီတောင်မြို့သေးကိုအေးအေးဝင်ရောက်လာမှာကိုဆိုရင်လို့အဓိကမြို့ဝင်တရားကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးခဲ့တဲ့သတင်းမောင်တော်မြို့နေကလဲလွတ်လိုက်ရပြီဖြစ်တဲ့စစ်စခန်းတွေကိုစစ်ကောင်စီကဇက်တိုက်လီ3စီးနဲ့လာရောက်ပုံကျဲခဲ့တဲ့သတင်းနဲ့မောင်တော်ကိုကန်ထိုးရင်3စီးနဲ့စစ်ကောင်စီကအင်အားဖြစ်တင်းနေတဲ့သတင်းအပအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။စကခ15နဲ့တရင်တချို့ကြာသွားပြီးတဲ့နောက်အာရခတက်တော် EE ကဘူတီတောင်မြို့သေးကိုဝင်ရောက်လာမှာကိုစိုးရင်ပြီးစစ်ကောင်စီကဘူတီတောင်မြို့အဝင်တရားကိုမိုင်းခွေးဖျက်ဆီးလိုက်ပြီလို့သတင်းရရှိပါတယ်။အဲ့ဒီတရားဟာပန်စင်းရှောင်းကိုဖျက်ထိုးထားတဲ့တရားတစ်စင်းဖြစ်ပြီးပုံနှကျွန်းရတိတောင်ဘူတီတောင်နဲ့မောင်တော်မြို့လေးမြို့ကိုဆက်သွေဖို့ဖြတ်တန်းဖောက်လုပ်ထားတဲ့ကားလမ်းပေါ်မှာတရှိတာပါတရားကိုမေလ6ရက်နေ့ညနေ4:00ကျော်အချိန်မှာစစ်ကောင်စီတပ်ကနေမိုင်းခွေးဖျက်ဆီးလိုက်တာဖြစ်တယ်လို့မြင်းမြင့်ဘူတီတောင်ဒေသခံတွေစီကနေသိရပါတယ်ဒီတရားဟာစီအရာရောတီယူပို့ဆောင်ရေးအရာရောအရေးကြီးပြီးတရားအရှိဖက်ကချင်းကက်လမ်းဖက်ပြုတ်ပြတ်သွားတယ်လို့ဒေသခံတယောက်ကပြောပါတယ်တရားကိုဖျက်ဆီးလိုက်ပြီမဲ့ဘူတီတောင်မြို့သေးကိုဝင်ရောက်ဖို့တခြားလမ်းတွေရှိတာကြောင့်အာရခတက်တော်ဝင်လာမှာကိုလုံးဝတားဆီးနိုင်မှာမဟုတ်ဘူးလို့သူကဆက်ပြောပါရည်အဲ့ဒီတရားဖျက်ဆီးသွားတာကြောင့်ဘူတီတောင်အရှိဖက်ကကြေးရော်ပေါင်း100လောက်ကဒေသခံတွေဟာဘူတီတောင်မြို့ကိုသွာလာဖို့အခက်တွေ့သွားပြီဖြစ်တယ်လို့လည်းသိရပါရည်အာရခတက်တော် EE ကထူးဆီးဆင်တိုက်ခိုက်ပြီးတဲ့နောက်လဲလွတ်လိုက်ရပြီဖြစ်တဲ့ကြီးကန်းပြင်လာဖိုးခေါင်နဲ့တင်ချောင်းဝင်းကျင်နေရာတွေကိုစစ်ကောင်စီကမနေ့ကနေ့လီပိုင်းမှာဇက်တိုက်လီရင်3စီးနဲ့အနည်းဆုံးဘုံလေးကျင်အထိလာရောက်ကျေရှာခဲ့တယ်လို့သတင်းရရှိပါတယ်။ AA တင်ထားတဲ့နေချားဆောင်စခန်းနေရာတွေနဲ့ AA စခန်းရှာနိုင်တယ်လို့ထင်တဲ့ကြေးော်တွေကိုဘုံဆက်တိုက်ကျင်းနေတာဖြစ်ပြီး၄ကျင်အထိလာရောက်ဘုံကျေရှာခဲ့တာလို့ဒေသခံတယောက်ကပြောပါတယ်။ဒီလိုဘုံကျေတိုက်ခိုက်ခဲ့တဲ့အတွက်ကြေးော်တချို့ကနေအိမ်တချို့မီးလောင်ခဲ့တယ်လို့ရခိုင်နဲ့မွတ်စလင်ရွာရှိရွာကပြည်သူတွေလေအဝတ်တထည်ကိုတခုနဲ့ဘေးလို့ရာကိုထွက်ပြေးနေကြရတယ်လို့လေဒေသခံတွေကပြောပါရယ်ဂျက်ဖိုက်တာ3စီးနဲ့ဘုံကြီးတိုက်ခိုက်တာကိုမေလ6ရက်နေ့နေ့လီပိုင်းမှာ၄ကြိမ်တိုင်တိုင်ပြုလုပ်ခဲ့ပြီးအထူးသဖြင့်လာဘူးခေါင်နခခတစီကြီးကန်းပြင်ဌာနချုပ်ကျင်ရှောင်းနခခခွန်စတဲ့နေရာဝန်ကျင်တွေကိုဘုံကြီးတိုက်ခိုက်ခဲ့တာလို့ဒေသခံတွေစီကနေသိရပါရယ်လာဖူးကောင်ပြန်လေလက်ခံရေးစခန်းအနာကနခခတစီအနာတဝိုက်ကိုလေချောင်းကဘုံကြီးတိုက်ခိုက်တာကြောင့်ပြားလာဘောစာပေါင်စာကောင်ညာမင်္ဂလာကြီးကြောက်လီကတရဲအုပ်မူဆလင်ပြားသားရခိုင်နဲ့မောင်တော်တောင်ပိုင်းကရွှေဘိုကြီးရော်တွေကဒေသခံတွေဟာတင်းချောင်ကြီးကြရတယ်လို့လေးသိရပါတယ်မောင်တော်မြို့ကိုကရင်ရှောင်းစီးပွားရေးဆောင်စက္ကန်းကနေတဆင်မေလ6ရက်နေ့မနက်ပိုင်းကစစ်အင်အားအလုံးကြီးနဲ့ဖြစ်တည်မှုတွေပြုလုပ်ခဲ့တယ်လို့မြင်းမြင့်မောင်တော်ဒေသခံတွေကပြောပါရီမနေ့ကညအချိန်မှာစစ်သားအင်အား900ကျော်လောက်နဲ့လက်နက်ရိခါပါတဲ့စီကန်းထိုးရင်3စီးဟာကညင်ရှောင်းစီးပွားရေးဆောင်ကိုရောက်လာခဲ့ကြတာလို့ဒေသခံတွေကပြောပါရီအခုအင်အားဖြစ်လာတဲ့စစ်အင်အားအထက်မှာစစ်သားတွေကိုသာတွေ့ရပြီးနေချားဆောင်တပ်သားတွေမတွေ့ရဘူးလို့ဒေသခံတွေကပြောဆိုကြပါရီနေချားဆောင်တွေကိုယုံကြည်မှုမရှိတော့လို့စစ်သားတွေကသာအင်အားဖြည့်လာတယ်လို့ထင်မြင်ပြီးနေချားဆောင်တပ်ဖွဲ့တစ်ခုလုံးကိုဖျက်သိမ်းလိုက်ပြီလို့လေသတင်းတွေထွက်ပေါ်နေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။မောင်တော်ခရိုင်ဖြစ်တဲ့မောင်တော်နဲ့ဘူတီတောင်မြို့တွေကိုစစ်ကောင်စီဟာကညင်ရှောင်းစီးပွားရေးဆောင်ကနေတဆင့်မက်လာနဲ့ဧပြီလတွေမှာစစ်အင်အားလက်နက်အင်အားစားနေရိတ်ခါနဲ့လောက်စားစီတွေကို၄ကြိမ်တိုက်တိုင်အင်အားဖြစ်တင်းခဲ့ပြီးအခုမေလမှာပါဆက်လက်အင်အားဖြည့်လာနေတာလေးဖြစ်ပါတယ်မြန်မာနေချာဆောင်တပ်ဖွဲ့ဝင်132ယောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံထေကိုစနေနေ့နဲ့တနင်္ဂနွေနေ့တွေမှာလက်နက်တွေနဲ့အတူထက်မှန်ထွက်ပြေးခိုလုံလာကြတယ်လို့ဒက်ကာထရီဗျူးကသတင်းဖော်ပြပါတယ်သူတို့တွေဟာအာရခတက်တော် AA နဲ့ဖြစ်ပွားနေတဲ့တိုက်ပွဲကြားကနေထွက်ပြေးခိုလုံလာကြသူတွေဖြစ်တယ်လို့ဖော်ပြထားပါတယ်အဲ့ဒီအထက်က88ယောက်ဟာတနင်္ဂနွေနေ့မနက်ပိုင်းနဲ့54ယောက်ဟာစနေနေ့ကနေရာအများပြားကနေ
မြန်မာကိုဖြတ်ကျော်ဝင်ရောက်လာကြပြီးတဲ့နောက်ဘင်္ဂလားဒေ့ရှ်နေခြားဆောင်တပ်ဖွဲ့ထံမှလက်နက်ရှာခဲ့ကြတယ်လို့ဆိုပါတယ်။ဒေသတွင်းကထောက်လန်းရေးဌာနတွေပြောကြားချက်အရသူတို့၏အသက်ဘေးနဲ့ခိုလုံရေးအတွက်မြန်မာကိုဖြတ်ကျော်ဝင်ရောက်လာခဲ့ကြတာလို့ဆိုပါတယ်။အရင်ကဝင်လာခဲ့တဲ့နေခြားဆောင်တပ်ဖွဲ့ဝင် 600တဆယ့်ရှိယောက်ကိုလေမြန်မာဘက်ကိုဘင်္ဂလားဒေ့ရှ်ကပြန်လေပို့ဆောင်ပေးခဲ့ပါတယ်။အာရခတက်တိုဟာမောင်တော်မြို့ကနေမာယာနင်းကေတာဝေးတဲ့ ကျန်းမာရေးနေခြားဆောင်ဌာနချုပ်လာဖိုးခေါင်အမတ်တစီနေခြားဆောင်စခန်းတွေအားလုံးကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ဆိုပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။ကရင်ပြည်နယ်ဖားဆောင်တဲ့ဘော်လခေးကြားမှာစစ်ကောင်စီရဲ့ရဟန်းဤတစ်စင်းကိုကရင်ပြည်ပူပေါင်းတပ်ဖွဲ့တွေက မေလာ6ရက်နေ့မှာပြစ်ချခဲ့တယ်လို့ကရင်ပြည်အမျိုးသားများကာကွယ်ရေးတပ် KMDFA တာဝန်ရှိသူစစ်မြေပြင်အရာရှိတယောက်ကနရင်းစရာကိုအတီးပြုပြောကြားခဲ့ပါတယ်။နေ့လီ7နှစ်လောက်မှာဖားဆောင်ကိုလာတဲ့စစ်ကောင်စီရဟန်းဤတစ်စင်းကိုကရင်ပြည်တော်လှန်ရေးတပ်ဖွဲ့တွေကပြစ်ချနိုင်ခဲ့တာဖြစ်ပြီး ရဟင်ပေါ်မှာပါတဲ့သူ11ယောက်တည်းဆုံးသွားခဲ့တယ်လို့ဒေသရင်းသတင်းတွေကဆိုပါတယ်။မေလ6ရက်နေ့မနက်7နာရီကျော်လောက်မှာဖားဆောင်မြို့နယ်ကိုလာရောက်တဲ့စစ်ကောင်စီတပ်ရဲ့ရဟင်ဤတစ်စီးကိုတော်လန်ရေးတပ်ဖွဲ့တွေကဘော်လခေးမြို့နယ်အနားမှာပြစ်ချနိုင်ခဲ့တာပါ။ပြစ်ချခံခဲ့ရတဲ့ရဟင်ဤဟာ MI-35အမျိုးအစားရဟင်ဤဖြစ်နိုင်တယ်လို့ယူဆမှုတွေရှိနေပေမဲ့ KNDF အနေနဲ့အတည်မပြုနိုင်သေးဘူးလို့စစ်မြေပြင်အရာရှိကပြောပါတယ်။ ကရင်ပြည်အမျိုးသားများကာကွယ်ရေးတပ် KMDF ဟာပြီးခဲ့တဲ့ 2023 ခုနှစ်နိုဝင်ဘာလ17ရက်နေ့ကလေစစ်ကောင်စီရဲ့ K8 အမျိုးအစားတိုက်လီရင်တစည်းကိုပြစ်ချခဲ့ဘူးတယ်လို့လည်းသိရပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဘရာဇီးနိုင်ငံတောင်ပိုင်းမှာရေကြီးမှုဖြစ်ပွားနေတာကြောင့်58ယောက်သေဆုံးပြီး 68ယောက်ပျောက်ဆုံးနေတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြကြပါတယ်။ ဘရာဇီးနိုင်ငံတောင်ပိုင်းမှာရေကြီးမှုနဲ့ရှုံးမြေတွေပြိုကျမှုကြောင့်အနည်းဆုံးလူပေါင်း 58 ယောက်သေဆုံးပြီးလူပေါင်း 9000 နီးပါးအိုးအိမ်ဆုံးခေါ်ခဲ့ကြရပါတယ်။အနည်းဆုံးလူ 84 ယောက်ဒဏ်ရာရခဲ့ပြီးနောက်ထပ်လူ 68 ယောက်လည်းပျောက်ဆုံးနေတယ်လို့အရဲဘက်ကာကွယ်ရေးဌာနကမေလ 4ရက်နေ့ကပြောကြားခဲ့ပါတယ်။ပေါ်တိုအီလီဂရီမြို့ကိုဖြတ်တန်းစီစဉ်တဲ့လက်ရှိကွိုင်ပါမြေကြီးမှုဟာ 9.5 မြလီမီတာမြင့်တက်ခဲ့ပြီး1964ကရေကြီးမှုဆန်ရှင်တင်ခဲ့တဲ့4.6မီတာထက်သမိုင်းဝင်ဆန်ရှင်တင်ဖြစ်လာခဲ့တယ်လို့ဆိုပါတယ်။ရေကြီးရေချမ်းမှုကြောင့်ပျက်စီးဆုံးချုံမှုဟာမြေတွက်နိုင်အောင်ဖြစ်နေတယ်လို့အရဲဘက်ကကွေးဌာနကပြောပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။ နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုစပီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တန့်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။